Hello အားလုံးပဲမင်္ဂလာပါရှင်ညီမဒီနေ့တော့ညီမတို့အားလုံးရင်ခုန်စိတ်လှုပ်ရှားဖို့ကောင်းတဲ့အရန်လဲနာမည်ကြီးတဲ့အရှင်ကားကြီးတကားအကြောင်းပြောပြပေးမယ်နော်အဲ့ဒါကတော့ John Wick Chapter 1ပဲဖြစ်ပါတယ်ဒီကားအကြောင်းမပြောခင်ညီမမှာသတိပေးစရာလေးတစ်ခုရှိတယ်နော်အဲ့ဒါကတော့ဒီကားကြည့်ပြီးရင်ခွေးလေးတွေကိုပူချစ်သွားလိမ့်မယ်ဆိုတာပါပဲကဲအစင်သင်းဖြစ်ရင်ညီမတို့ John Wick ရဲ့ကဘာလေးကိုအတူတူသွားကြည့်ရအောင် Let's goဇလန်အစမှာညီမတို့ John Wick နဲ့စတွေ့ရပါတယ်။ तू ကတကယ်ကိုတည်ငြိမ်ပြီးအေးအေးဆေးဆေးနေတတ်တဲ့သူပါ။ဒါပေမဲ့ तू အယံဝမ်းနေနေတဲ့ရှင်။ဘာလို့လဲဆိုတော့ तू ဇနီးတဲ့ Helen ဆုံးပါသွားလို့ပါ။ Helen ဆုံးပါသွားခင်မှာ John အတွက်နောက်ဆုံးလက်ဆောင်လေးတစ်ခုချန်ထားခဲ့တယ်ရှင်။အဲ့ဒါကတော့တကယ်ကိုချစ်ဖို့ကောင်းတဲ့ Beagle အမျိုးအစားခွေးလေး Daisy ပါ။ Daisy ကအယံချစ်ဖို့ကောင်းလိုက်တာ။ John ကလည်း Daisy လေးကို Helen ရဲ့ကိုစားအရန်ဂရုစိုက်ပြီးချစ်ရှာပါတယ်။ဒါပေမဲ့ဒီရက်မှာတော့ရုရှားမာဖီးယားခိုင်းချုပ်ရဲ့သားဖြစ်တဲ့ Yusuf နဲ့သူ့လူတွေက John ရဲ့အိမ်ထဲကိုအတင်းဝင်လာပြီး John ကိုရိုက်နှက်ကြတယ်။ပြီးတော့သူတို့ Daisy လေးကိုတပ်ဖြစ်လိုက်ကြတယ်။တကယ်ကိုမယုံနိုင်စရာပဲ။အဲ့ဒီခွေးလေးက John ရဲ့နောက်ဆုံးမျှော်လင့်ချက်လေးလေလူတော်ရက်ဆက်ကြတာလေအခုတော့ John Wick တယောက်ဒေါသထွက်သွားပြီရှင်ခမရတို့ထင်နေတယ်လို့ John ကတာမန်လူတယောက်တော့မဟုတ်ဘူးနော်သူက retire ယူထားတဲ့ကပ္ပကျော်တဲ့ကြောက်စရာအကောင်းဆုံးကြီးစားလူသက်သမားဘာဘာယာကဘူဂီမန်းကြီးပါနော်ဗီကိုရုရှားမာဖီးယားခိုင်းချုပ်ကသူ့သားဘသူ့ကိုသွားရှုံးမိလဲဆိုတာသိသွားတဲ့အခါတကယ်ကိုထိတ်လန့်သွားတယ် John ကသူ့ခိုင်းနဲ့မဖြစ်နိုင်တဲ့အလုပ်တွေကိုတော့ပြီးမြောက်အောင်လုပ်နိုင်နေသူလေဗီကိုကသူ့သားကိုကာကွယ်ဖို့ကြိုးစားပေမဲ့ John Wick ကိုဘယ်သူမှတားလို့မရတော့ပါဘူး John ကသူ့ရဲ့အိမ်အောက်ထပ်ကွန်ကရစ်ကြမ်းပြင်ကိုတူနဲ့ထုတ်ပြီးသူ့ရဲ့လက်နက်တွေနဲ့ရွှေတင်းကားပြားတွေကိုပြန်ထုတ်တယ်အဲ့ဒီအခန်းကတကယ်ကိုမိုက်တယ်ညီမဆိုရင်ကြည်ရင်ရင်းနေတုံလာတာပဲ John ကကြီးစားလူသက်သမားတွေပဲတဲခိုလို့ရတဲ့ The Continental Hotel ကိုသွားပြီးသူ့ရဲ့ကလေးစားချေမှုကိုစတင်ပါတော့တယ်။အဲ့ဒီဟိုတယ်မှာလေထူးဆန်းတဲ့စီကန်းတွေရှိတယ်ရှင်။ဟိုတယ်ဝင်းထဲမှာလူတက်လို့မရဘူးတဲ့။တကယ်ကိုစိတ်ဝင်စားဖို့ကောင်းတယ်မလား။အခုတော့ John က Yusuf နောက်ကိုလိုက်ပါတော့တယ်။ Vigo က John ရဲ့ဦးခေါင်းအတွက်စုငွေတွေအများကြီးထုတ်ထားပေမဲ့ John ကတော့အားလုံးကိုတိုက်ခိုက်ပြီး Yusuf ရှိတဲ့နေရာကိုရောက်အောင်သွားတယ်။နောက်ဆုံးမှာတော့ John Wick က Yusuf ကိုတွေ့သွားပြီး Daisy လေးအတွက်ကလေးစားချေနိုင်ခဲ့ပါတယ်။ပြီးတော့ Vigo နဲ့လည်းနောက်ဆုံးတိုက်ပွဲဆင်နွှဲရပါသေးတယ်။အဲ့ဒီအခန်းကလည်းတကယ်ကိုရင်သက်ရှူမောပွဲရပါပဲ။တိုက်ပွဲတွေအပြီးမှာ John ကဒဏ်ရာရခဲ့ပေမဲ့သူတလိဆန်စီးခံဂေဟာတစ်ခုတည်းကိုဝင်သွားပြီးအဲ့ဒီမှာရှိတဲ့ခွေးလေးတစ်ကောင်ကိုတွေ့သွားပါတယ်။ John ကအဲ့ဒီ Pitbull Mix ခွေးလေးကိုခေါ်ပြီးအိမ်ပြန်လာခဲ့တယ်။ဒီတစ်ခါတော့ John က Daisy လေးလိုမျိုးပဲဒီခွေးလေးကိုလည်းအယမ်းချစ်ပြီးဂရုစိုက်သွားမှာပါ။ဇလန်လေးကတော့ဒီမှာတင်ပြီးဆုံးသွားပါတယ်ရှင်။ဒီကားကတကယ်ကို action ကားကောင်းတကားပါ။ဒါပေမဲ့ပိုအရေးကြီးတာကညီမတို့အားလုံးခွေးလေးတွေကိုပိုပြီးဂရုစိုက်ဖို့ချစ်ဖို့သင်ခန်းစာပေးသွားတာပါပဲ။တင်တို့ရောဒီကားကိုကြည့်ဘူးကြလား။ကြည့်ဘူးရင် comment မှာညီမကိုပြောပြခဲ့အောင်နော်။ဗီဒီယိုလေးကိုသဘောကျရင် like နဲ့ subscribe လုပ်ဖို့လည်းမမေ့နိုင်အောင်ရှင်။နောက်ထပ် recap ဗီဒီယိုတွေမှာပြန်တွေ့ကြရအောင်။တတား